မင်္ဂလာပါခင်ဗျာ2024ခုနှစ်အောက်တိုဘာလ16ရက်နေ့မှ24ရက်နေ့ထိမြန်မာတက္ကသိုလ်1386ခုနှစ်တင်းကျွလပြည့်ကျော်တရက်နေ့မှ9ရက်နေ့အတွင်းဖြစ်ပေါ်နိုင်တဲ့စိုက်ပျိုးရေးမိုးလေဝသအခြေအနေခန့်မှန်းချက်များကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာ။ဘင်္ဂလားပင်လယ်အော်အခြေအနေခန့်မှန်းချက်များအနေနဲ့ကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာလေပြင်းအားနဲ့ရောင်းဝန်းတစ်ချိန်ဖြစ်ပေါ်နိုင်ပြီးပုံမအားကောင်းလာကမုံတိုင်းငယ်ဖြစ်သူရောက်ရှိနေပါတယ်။ဘင်္ဂလားပင်လယ်အော်မြောက်ပိုင်းနဲ့အရှေ့လယ်ပိုင်းတို့မှာတိုင်အနှဲငယ်ဖြတ်ထွက်နိုင်ပြီးကပ်ပလီပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်အော်တို့မှာတိုင်အသင့်အထက်မှာတိတ်ထူထက်နေပါတယ်။မိုးရွာသွန်းနိုင်မှုအခြေအနေခန့်မှန်းချက်များအနေနဲ့ကတော့ရခိုင်ပြည်နယ်၊ AR တိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရှမ်းပြည်နယ်တောင်ပိုင်း၊အရှေ့ပိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္လာနေ့တိုင်းဒေသကြီးတို့မှာနေရာကျကျမှနေရာဆက်ဆိတ်နဲ့ချင်းပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကွက်ကြားမိုးတချုံရွာနိုင်ပြီးကချင်ပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးတို့မှာတိုင်အသင့်အတင်ဖြစ်တော်မှာမယ်အမြင့်ဆုံးအပူချိန်ချင်းနေခံမှန်းချက်များအနေနဲ့ကတော့နေပြည်တော်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္လာနေ့တိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ97ဒီဂရီဖာရန်ဟိုက်မှာ100ဒီဂရီဖာရန်ဟိုက်အတွင်းစကိုင်းတိုင်းဒေသကြီးထပ်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာ87ဒီဂရီဖာရန်ဟိုက်မှာ90ဒီဂရီဖာရန်ဟိုက်အတွင်းနဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့ချင်းပြည်နယ်တို့မှာ87ဒီဂရီဖာရန်ဟိုက်မှာ80ဒီဂရီဖာရန်ဟိုက်အတွင်းရှိနေပါတယ်အနေအဆအပူချိန်အခြေအနေခံမှန်းချက်များအနေနဲ့ကလည်းချင်းပြည်နယ်မှာ48ဒီဂရီဖာရန်ဟိုက်ခန့်ကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာ60ဒီဂရီဖာရန်ဟိုက်မှာ69ဒီဂရီဖာရန်ဟိုက်အတွင်းနဲ့နေပြည်တော်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ80ဒီဂရီဖာရန်ဟိုက်မှာ69ဒီဂရီဖာရန်ဟိုက်အတွင်းရှိနေပါတယ်ဒေရုဆိုရိုင်းစာအခြေအနေခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းချင်းပြည်နယ်ပဲခူးတိုင်းဒေသကြီးအနောက်ပိုင်းတောင်ပိုင်းကယားပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ82ရာခိုင်နှုန်းမှာ62ရာခိုင်နှုန်းအတွင်းနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့87ရာခိုင်နှုန်းမှာ87ရာခိုင်နှုန်းအတွင်းရှိနေပါတယ်။ပင်ငွေ့ရင်ငွေ့ပြန်နှောင်းအခြေအနေခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာ14မီလီမီတာမှ24မီလီမီတာအတွင်းနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့25မီလီမီတာမှ35မီလီမီတာအတွင်းရှိနေပါတယ်။မြေစီလာအောင်ရဲ့အခြေအနေခံမှန်းချက်များအနေနဲ့ကလည်းကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်မကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအနောက်ပိုင်းနဲ့ရှမ်းကုန်းတိုင်းဒေသကြီးတို့မှာဆော့ဆော့အခြေအနေနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့ပြေဝအခြေအနေမှာရှိနေပါတယ်။စိုက်ပျိုးရေးမိုးလေဝသအခြေအနေခံမှန်းချက်များကိုကြည့်ရှုနေကြတဲ့မိဘပြည်သူအပေါင်းကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေခင်ဗျာ။